အရင်ပြင်မယ်လေကျွတ်ကျော်ကာရီတာနဲ့ကိုနဲ့နီးဆက်လားနီးဆက်လားဆိုအင်းမပလေးခံရတာဘာလို့ပါတော့နီးဆက်ပါအရှင်ရဆိုလို့ရှိရင်နည်းနည်းကလေးဆန်တဲ့ဟာကြီးပဲရိုက်တာခုကြောင့်နည်းနည်းလူငယ်လေးဆန်လာပြီဒီလိုမျိုးလေးလေကိုကဟိုစူးစားနိုင်နေပြီကိုလုံနိုင်နေပြီဆိုတော့လေဟာတော့လေလေဒါအတိစေချင်တယ်ပြလဲပြချင်တယ်အဲ့လိုပုံစံလေးကြီးလည်းရိုက်ချင်တယ်အရေးတီတောက်ရှေးချအဲ့လိုခန်းလေးလည်းပါတယ်ဆိုတော့ကိုတွတ်တော့အစ်စ်ဖြစ်နေတာပေါ့နော်ဒါတကားမောင်းလည်းမလုပ်ဘူးလေလူငယ်စဇန်ကာရီတာလေးနဲ့တွေ့ရတော့ဒီဇလန်တွေ့နေကြမှာလေးပြပြပါဦးဇလန်တွေ့အကြောင်းလေးဆိုတော့ဒီဇလန်တွေ့ရတာဒါပိတ်သက်တည်းအကြည့်တော့ဇလန်ပုံစံတည်ပြီးထင်ပါပါ easy ကတော့ဒီကားရဲ့မှာကြော်ကြော်ဆိုတဲ့ကာရီတာနေရာနေပါပါတယ်အဲပြောတော့ဒါတက်တက်ရဲ့မောင်လေးပေါ့နော်ခုဒါငိမ့်လာနဲ့တွေ့ပလေးခံနေရရဲ့အမအရင်တွေ့မယ်လေဟုတ်ပြောမဟုတ်ဘူးပုံပြင်ပြောရလဲမဟုတ်ကျွန်တော်အတွက်ကတော့ဒါအစ်တစ်တစ်ခုဖြစ်နေတာပါเนาะကျွန်တော်အရင်ကရိုက်နေပုံစံကလေးပုံစံလေးရယ်ပြောရရင်ဟိုဒီလိုလေးပဲရိုက်နေကြဆိုတော့ခုလဲကြရကြတော့ဒါဟိုတမီစားခန်းနေလဲပါတယ်အဲ့လိုမျိုးဟိုအရတီတောက်ဆေးချအဲ့လိုခန်းနေလဲပါတယ်ဆိုတော့ကိုတွတ်တော့အစ်စ်ဖြစ်နေတာပါเนาะဒါတစ်ခါမှလည်းမလုပ်ဘူးလေမလုပ်ဘူးဆိုတော့ဒါကိုတွတ် challenge တစ်ခုဖြစ်သွားပါအဲ့တော့ဒေချာလေးတော့ကြိုးစားကြိုးစားထားတယ်ဒါပေမဲ့ကျွန်တော်အတွက်တော့ကိုကိုတော့အခုချိန်ကြီးတော့အားတော့မရသေးဘူးပေါ့ကလေးတူဆောင်နေလည်းပဲများခဲ့လေတောက်ချောက်ကဒါပထမအဆုံးဒီလိုမျိုးရိုက်တဲ့ကားလို့လည်းပြောရမှာအင်းပေါ့အင်းပေါ့ဟိုအရင်ကတော့နည်းနည်းပပတော့အဲ့လိုမျိုးနည်းနည်းလေးလူကြီးဟိုလူငယ်ပုံစံလေးတော့နည်းနည်းပပတော့ရိုက်ရပါပဲဒီဟာကတော့လုံးဝကိုတည်တည်ချာချာနဲ့အဲ့လိုပုံစံမျိုးခန်းကန်တာမများနဲ့ကိုလောက်ရတဲ့ပိုင်းများတာတော့ဒါပထမအဦးဆုံးပေါ့စောင့်ရလားဆိုအင်းပေါ့စောင့်တော့စောင့်လိုက်ရပါပေါ့လာမယ်လို့လည်းမထင်တော့ဘူးလေနောက်ကြောက်မှဒါ writer ဦးတက်ကဒါဒီ writer လေးဒီလိုရှိရဲ့ဒါနဲ့ဆိုရင်လိုက်တယ်အဲတော့ဟောဒါလေးကြိုက်တယ်ဒါလုပ် try ကြည့်နေပါနော်အဲဆိုတော့ okay လုပ်ဖြစ်သွားပါပေါ့ဒီစီးရွှတ်ချတယ်တူတူတာပြောပါကွာ။ဟေးညတော့ငါတော်တော်လေးများပါ။ညလုံးမရှိတဲ့ဘာပူဇော်မျိုးဘောကွာ။လုံးငွေရင်းရှိမှာ။ဖျက်အောင်။အဲ့လိုတော့မပြောပါနဲ့ကွာ။ငါမမောက်တကယ်ချစ်တာကွာ။ပြပြင်ဖို့ကြော်ကြော်နေနဲ့ပြပြင်ပါလောက်ပြစူးစားအထုတ်ခဲ့ရအောင်။အာပြောမယ်ဆိုရင်အဲ့ကလေ။ဟိုပြောမယ်ဆိုတော့ COVID မတိုင်ခင်ကရိုက်ခဲ့ရအောင်နော်။ကိုဗစ်မတိုင်ခင်ကရိုက်ခဲ့ရဲပြီးတော့ကိုဗစ်လည်းဖြစ်လဲဖြစ်ပြီးွားအချိန်မှာကျွန်တော်နည်းနည်းဟိုတချို့ပြန်ရိုက်ရတာလေးရှိရဲ့ရွှေပြန်ရလေးရှိရဲ့အဲ့တော့ကိုဗစ်စီးမြင်းနဲ့တော့ရိုက်ကြပါတော့နော်ကိုဗစ်စီးမြင်းနဲ့တော့ရိုက်ရတာပေါ့ဒါဆိုတော့အဲ့လိုမျိုးဆိုတော့ဟိုကာလကွာွားတဲ့အချိန်မှာနည်းနည်းဟိုလူကဘယ်လိုပြောမလဲနှစ်နှစ်အဲ့လိုဆိုရင်ကာလအတွင်းမှာလည်းဘယ်လိုပြောမလဲဟိုတစ်နှစ်နှစ်နှစ်ဆိုရင်ကာလအတွင်းမှာလည်းလူကဘယ်လိုမျိုး major ဖြစ်တယ်ဗျာအဲ့လိုမျိုးဖြစ်တော့တချို့စင်းနေမှာဆိုလို့ရှိရင်အော်အရင်ကရိုက်ထားတာဆိုရင်တချို့ဟာလေးအားမရအောင်အဲခုနောက်ပိုင်းတချို့ဟာလေးဆိုလို့ရှိရင်အဲအားရတယ်တချို့ဟာလေးအားမရတာလေးလည်းရှိရဲ့အဲအဲ့လိုမျိုးလေးအဲ့လိုမျိုးလေးတော့ပုံမှာရှိရပါအဲအားရဆုံးဘိုင်းဆိုရင်ဟိုနောက်ပိုင်းပြန်ရိုက်တဲ့ဟာကြီးကတော့ပိုအားရပေါ့ပိုအားရပေါ့ပြောပြောမယ်ပိုပြီးတော့လေဒီကိုလည်းပိုပြီးလေးလာအားလေးလာဖို့အချိန်နဲ့ပိုရသွားတယ်ပိုပြီးပြင်ဆင်ခြင်းလည်းရသွားတယ်ပိုပြီးတော့တော့အလုတ်တက်သွားပေါ့နော်အလုတ်တက်သွားပေါ့ဆိုတော့တချို့စင်းလေးမှာဆိုရင်ဒါပြိတက်တွေကြည့်ရတယ်အားရတဲ့စင်းတွေလည်းရှိလိမ့်မယ်တချို့တွေလည်းပြိတက်တွေအားမရတဲ့စင်းတွေလည်းရှိလိမ့်မယ်ဒါကတော့ကိုလည်းပြိတက်တယောက်နည်းဝင်ကြည့်ရဆိုတော့တိရပေါ့နော်တချို့ဟာလေးအားမရတချို့ဟာလေးအားရအဲအဲ့လိုမျိုးပေါ့အဲ့လိုမျိုးလေးအချိန်ကွာဟတာလေးရှိတော့ပြင်ဆင်ခြင်းလည်းနှဲတယ်အဲဥမာဆိုလို့ရှိရင်လည်း body ပါရစားဘာမှလို့တော့ဝါနေရမျိုးရှိရဲ့အဲအဲ့လိုမျိုးပေါ့ဟုတ်ဝါနေရဆိုတော့ဒါကိုယ့်ရဲ့ငကူပုံစံအတိုင်းနဲ့ပဲဒီမှာရိုက်ရတာပေါ့ဘာဘာမှပြင်ဆင်မှုတွေပါတယ် body ပိုင်းတွေမှာကြာအဲ့လိုအင်းမဘာမှမလုပ်လိုက်ရဘူးပေါ့အမှပိန်လိုက်ဖောင်းလိုက်ဖြစ်နေတာသတိထားမိလားမသိတချို့ခန်းတွေမှာဆိုရင်အကောင့်တေးလေးလေးတချို့ခန်းကြရင်ဝါသွားဟိုလူကဒီမှာ covid ဖြစ်တာဆိုတော့ဆေးတွေပါအတော့အတူဝါအဲဆေးသမီးစားရပဲငကူပြန်စားတော့လူကအဲ့အချိန်ကျတော့ဝါပြီလေဝါပြီဆိုတော့အဲ့အချိန်ကျတော့မှရိုက်ရတော့မယ်ဆိုတော့မှပြန် short ဖို့တော့ကြာတော့တည်ရမှာအချိန်ကအဲ့လောက်ကြီးလဲမရလိုက်ဘူးမရလိုက်တော့ပြီးတော့ရိုက်တော့ဖြစ်နေရတယ်ဆိုတော့ပြောမယ်ဆိုရင်အားမရတဲ့ပိုင်းတွေကတော့များတဲ့အတိုင်းပဲပြည့်တည်ရတော့ကြိုက်ကြတယ်အားပေးကြရဲဆိုတော့ကျေးဇူးအများကြီးတင်ပါတယ်အမတ်တရဆိုရင်တော့အမတ်တရတော့အများကြီးပဲပေါ့အဲ့ဒါတော့အခုဒါဒီတလောဒီလက်တလောပေါ့နော်အင်တာဗျူးတွေမှာမေးလိုက်ရင်ပြင်းနေတကြတော့ဗာလဲဆိုတော့အဲ့နန်းတဲ့စင်းပေါ့နော်အဲ့စင်းမှာဆိုရင် तू ကနန်းပြီးွားတော့အမှန်ဆိုရင် तू ကဗျာပလေးတယ်မမကြီးဗျာ तू ကကောင်လေးကိုတည့်ရမှာဟိုဘယ်လိုပြောရမလဲဟိုချော့တဲ့ပုံစံတည့်ရမှာချုပ်လိုက်တဲ့ပုံစံမျိုးနဲ့နန်းလိုက်ရတာရိုက်တာအဲ့မှာအဲ့လိုဒီမှာကျတော့နန်းလဲနန်းနန်းပြီးတော့ချက်ချင်းရှက်သွားရှက်လဲရှက်လဲရှက်ပြီးတော့ ID လဲဆက်မလုပ်တော့ဘူးကျွန်တော်တို့တစ်ဖွဲ့လုံးထားခဲ့ပြီ तू ကခန်းနဲ့ပြေးဝင်ပြီးတော့
ตัวเช่นเนี่ยมาเนาะกูเรียกมาฮะจะแจ้งให้เราฮะบาซะเลาะมาเลยโหตู้ไปไล่จ่อมาล่ะเออไอ้หลุဖြစ်ตัวบ่เออนัดคราวเปลี่ยนไล่ย่าบ่นัดคราวตัวเปลี่ยนย้ายไล่ย่าบ่นัดคราวจ่าแล้วล่ะเปียวซีเปียวซีเนี่ยลงนี่เหรอมาเลยจ้าตะเวนตู่เนี่ยล่ะมันตู่ไว้หนิมะล่ะฉันว่าโหตะแกฉิ่มนี่อ่ะปုံซันกวยถั่วฉันน่ะบ่เนาะอย่างอ่ะส่วนรู้สิเนเนคลีซันเนี่ยหาอยู่ไปย้ายกะခုကြောင့်လည်းလူငယ်လေးဆန်လာပြီဒီလိုမျိုးလေးလေကိုကဟိုစူးစားနိုင်နေပြီကိုလုံနိုင်နေပြီဆိုတော့လေဟာလေလေဒါအတိစေချင်တယ်ပြလဲပြချင်တယ်အဲ့လိုပုံစံလေးကြီးလည်းရိုက်ချင်တယ်အဲ့တော့လေအခုကို့ဘက်မှာလိုအပ်ချက်တွေအများကြီးရှိရယ်ဗျာဥပမာဆိုရင်အခု comment မှာဆိုရင်လည်းဆိုတော့မြင်ရတယ်အဲဘယ်နေရာလေးလိုအပ်တယ်ဘာဘယ်ဒီဘိုင်းကဘာလိုတယ်ဘယ်ဘက်မှာဘာလိုတယ်ဆိုပြောရလေတွေ့ရတယ်တွေ့ရဒါကြီးအကုန်လုံးလည်းကျွန်တော်မှတ်ထားရဲအဲ့အားအတွက်လေအခုချိန်မှာကျွန်တော်ပြင်ဆင်နေရယ် plan နေရယ်ဘယ်လိုလုပ်မယ်ဘယ်လိုလုပ်မယ်ဆိုပြင်ဆင်နေရယ်အဓိကတော့အကောင်းဆုံးဖြစ်အောင်လို့တော့စူးစမ်းနေရယ်နောက်ပိုင်းအခွင့်အရေးရရင်လည်းကိုက ready ဖြစ်နေအောင်လို့ပေါ့မင်းတို့လည်းကောင်မလေးတယောက်နဲ့ဆိုပြီးနောက်ဆက်ဖို့မစူးစမ်းနဲ့တဲ့ရမင်းကဘာပြောနေလဲငါတို့ဘာလဲဆိုတာငါ့မှာကိုယ်တိုင်ရောဒီကားလေးကကြော့ကြော့ကားလိုက်တာနဲ့ကိုယ်နဲ့နီးစက်လားဘယ်လိုမျိုးပုံစံလေးရှိလဲအဲနီးစက်လားဆိုအင်းမပလီခံရတာဘာလို့ကတော့နီးစက်ပါပလီခံရဘူးလားလိုပါပဲဟုတ်ကဲ့ပါအဲ့တော့ဒီကားကိုကြည့်တဲ့ပုံစံတွေကောင်းမလေးရှေ့ဆက်ပြီးတော့လာမယ့်ဇဝင်ခိုင်းတဲ့ပုံစံဘယ်လိုမျိုးလေးပြပြချင်တယ်လဲဟိုစောင့်ကြည့်ကြပါရှိမှတကယ်ကောင်းတဲ့စင်းတွေတကယ်ရင်ထဲကိုရောက်တဲ့စင်းတွေအများကြီးကြံပါသေးတယ်အဲ့တော့အားပေးကြပါဇသိန်းကလည်းတဖြည်းဖြည်းနဲ့နီးလာပြီဆိုတော့ဘာဖြစ်မလဲဆိုဘာဖြစ်ဘာဆက်ဖြစ်မလဲဆိုတာလည်းဒါပြည့်စည်တည်ခြင်းနေမှာပဲတည်ခြင်းနေမှာပဲဆိုတော့အတူတူစောင့်ကြည့်အားပေးကြပါပေါ့အဲကျွန်တော်နောက်ထပ်စီးရီးတစ်ခုတော့ကျွန်တော်ရိုက်ထားတယ်။အဲဒါလည်းလူငယ်ပုံစံပဲ။လူငယ်ပုံစံမျိုးဆိုတော့အဲ့လိုပဲသူလည်းနည်းနည်း character နည်းနည်းဟိုမရင်ကျက်တာအနေမှာတစဉ်ရေးကျက်သွားတဲ့ပုံစံမျိုးပြောင်းသွားတဲ့ပုံစံမျိုးပဲ။အဲနည်းနည်းတော့ character ပုံစံကွဲတယ်။အမှန်လည်းပို့ပြီးတော့လှုပ်ရတယ်။ဒီကလှုပ်ရတယ်။အဲဒါလည်းလာလို့ရှိတယ်။လှုပ်လို့လို့တည်တယ်။ဒါပေမဲ့ဒီနှစ်ထဲမှာပဲဖြစ်မှာပါ။